မင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ YouTube ကနေပတ်စံရှာခြင်းတဲ့သူတွေအတွက် YouTube မှာဗီဒီယိုတင်တဲ့အခါမှာကိုတင်လိုက်တဲ့ဗီဒီယိုကို view များများရရှိစေဖို့အတွက်ဗီဒီယို upload လုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့ဒီ browser ကိုသွားလိုက်ပါမယ် browser ကိုသွားပြီးရင်ဒီမှာ youtube.com လို့ရိုက်ပြီးတော့ဝင်လိုက်ပါ YouTube ထဲကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ create ဆိုတဲ့နေရာလေးရှိတယ်။ icon လေးကိုနှိပ်ပြီးတော့ upload video ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်။ဒါဆိုရင်သူကဒီလိုမျိုး upload video ဆိုပြီးတော့ဒီမှာ select file ဆိုပြီးတော့ပေါ်နေပါမယ်။အဲ့နေရာလေးကနေကိုတင်မဲ့ video လေးကို select လုပ်ပေးလိုက်ပါ။ Okay ဒါဆိုလို့ရှိရင်သူကဒီမှာ upload ဒီဆိုပြီးတော့မှ video လေးကို upload လုပ်နေပါလိမ့်မယ်အဲ့တော့ပထမဆုံးကျွန်တော်တို့ဒီမှာ detail ပေါ့နော် detail မှာဆိုလို့ရှိရင်အရင်ဆုံးဒီမှာ title ဆိုတဲ့နေရာလေးရှိရယ် title မှာတော့ကို video ရဲ့ title ကိုရေးထည့်ပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီနေရာလေးမှာကျွန်တော်နမူနာအဖြစ် video တစ်ပုဒ်ကို upload လုပ်ပြပါမယ်အဲ့တော့ title မှာကျွန်တော် video နဲ့ပတ်သက်တဲ့ title လေးတစ်ခုရေးလိုက်ပါမယ်Okay ပြီးသွားပြီဆိုရင်အောက်မှာ description ပေါ့နော်အဲ့တော့ description မှာတော့ကို video နဲ့ပတ်သက်တာကိုဒီလိုရင်းတူရှင်းပေါ့နော်အဲ့ဒါလေးတွေရေးထည့်ပေးဖို့လိုတယ်ကျွန်တော်ဒီမှာတော့ဒီခေါင်းစဉ်လေးတိုင်းရေးလိုက်ပါမယ်ဒါလေးကို copy ယူပြီးတော့ဒီမှာ paste လုပ်လိုက်ပါမယ် title မှာကို video နဲ့ပတ်သက်တာရေးမယ်ပြီးရင်ကျွန်တော်ဒီမှာ description မှာအခုလိုလေးထည့်လိုက်မယ်ပြီးရင်အောက်ကိုဆက်ဆင်းပါမယ်ဒီမှာကျွန်တော်တို့ဒီ video thumbnail ပေါ့နော်ဒီ thumbnail ကလည်းဒါတကယ်ကိုအရေးကြီးပါတယ်ဗီဒီယို upload လုပ်တဲ့နေရာမှာကိုဗီဒီယိုကိုပထမဆုံးမြင်တွေ့ရမယ့်နေရာပေါ့နော်ဒီ thumbnail ကိုကြည့်ပြီးမှလူတွေကစိတ်ဝင်စားတဲ့အခါမှာကိုဗီဒီယို click လုပ်ကြတာပေါ့နော်အဲ့တော့ thumbnail ကလည်းဒါ attraction ရှိဖို့လိုပါတယ်အဲ့တော့ဗီဒီယို upload မလုပ်ခင်မှာကိုက thumbnail ကိုကြိုပြီးတော့ create လုပ်ထားဖို့လိုပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့အရင်သင်လုပ်ထားပြီးသား thumbnail တစ်ခုကိုဒီကနေ upload thumbnail ကိုနှိပ်ပြီးတော့ရွေးလိုက်ပါမယ်ပြီးသွားရင်အောက်ကိုဆင်ပါမယ်ဒီမှာ playlist ပေါ့နော်အဲ့တော့ကိုယ့်ရဲ့ဗီဒီယိုတင်တဲ့အခါမှာကိုက playlist တွေခွဲထားဖို့လိုတယ်ဒါမှကိုယ့် channel လေးကဒီဝင်ကြည့်လိုက်တဲ့လူတွေအတွက်ရှင်းရှင်းလင်းလင်းဖြစ်စေမှာပေါ့နော်အဲ့လိုမျိုးဗီဒီယိုတွေအကုန်လုံးရှုပ်ရှက်ခတ်ပြီးတော့ရောနေမှာပေါ့အဲ့တော့ဒီမှာကတော့ကျွန်တော်တို့ကဒီမှာ playlist လေးတွေကြိုးလုပ်ထားတာရှိတဲ့အတွက်ဒီကနေကိုရွေးချယ်ခြင်းတဲ့ thumbnail ကိုရွေးပြီးတော့ဒီမှာ done ဆိုတာနှိပ်ပေးလိုက်မယ်ပေါ့နော်အဲ့တော့တကယ်လို့ကိုကဒီမှာ playlist မလုပ်ရသေးဘူးဆိုရင်လည်းဒီမှာ new playlist ဆိုတာကိုနှိပ်လိုက်မယ်ပြီးရင် playlist title ဒီမှာရေးလိုက်မယ်ပေါ့နော်ဥပမာကျွန်တော်တခု playlist တစ်ခု create လုပ်ပြပါမယ် Okay ပေါ့နော်ပြီးရင်ဒီမှာ create လုပ်လိုက်ပါမယ် Okay ဒါဆိုလို့ရှိရင်ဒီမှာ playlist တစ်ခုဒီမှာရောက်လာလိမ့်မယ်ပေါ့နော်အခုကျွန်တော်ဒီမှာတော့ဒီ mobile ဆိုတဲ့ playlist ထဲကိုထည့်မယ်ပြီးရင် done နှိပ်လိုက်ပါမယ်ဒီ playlist ဖြစ်နေတော့ဖြုတ်လိုက်ပါမယ် Okay ဒါဆိုလို့ရှိရင်ဒီမှာ playlist ရပါပြီပြီးရင်အောက်နဲ့ဆက်ဆင်းပါမယ်အဲ့တော့ဒီဟာလေးကတော့ဗာလဲဆိုလို့ရှိရင်ဒီကိုတင်လိုက်တဲ့ဗီဒီယိုကဒီကလေးတွေအတွက်လားပေါ့နော်ဒါမှမဟုတ်လူကြီးတွေအတွက်ရည်ရွယ်တာလားပေါ့နော်ဒါတွေကရွေးချယ်ပေးလို့ရတယ်အဲ့တော့ဒီမှာကတော့ကျွန်တော်တို့ no it is not for kids ဆိုပြီးတော့ရွေးလိုက်ပါမယ်ပြီးရင်အောက်ကိုနည်းနည်းလေးဆက်ဆင်းပါမယ်အဲဒီမှာ tag ဆိုတာလေးရှိတယ်ဒီ tag ကလည်းအရေးကြီးတယ်ကျွန်တော်တို့ဒီဗီဒီယိုတွေ upload လုပ်တဲ့အခါမှာဒီ tag တွေကတကယ်ကိုဒါ key တွေပေါ့နော်ဘာလို့ကိုဗီဒီယို YouTube မှာတယောက်က search လုပ်လိုက်တယ်ရိုက်ရှာလိုက်တဲ့အချိန်မှာသူတို့ရှာလိုက်တဲ့ keyword နဲ့ကိုတင်တဲ့ဒီဗီဒီယိုနဲ့တိုက်ဆိုင်နေဆိုရင် YouTube ကနေသူ့ကိုသွားပြီးတော့ပြပေးစီမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ keyword အနေနဲ့ဆိုလို့ရှင် tag အနေနဲ့သူကဒီစလုံးရေ900အထိထည့်လို့ရတယ်အဲ့တော့ keyword တွေ tag တွေကိုကိုထည့်နိုင်သမျှများထည့်ပေးဖို့လိုပါတယ်ဒါမှဒီကိုယ့်ရဲ့ဗီဒီယိုကလူအများရှိကိုဒီရောက်ဖို့ chance ပိုများသွားမယ်ပေါ့နော်အဲ့တော့ဒီ tag တွေကိုထည့်ဖို့လိုတယ်ဆိုတော့ကျွန်တော်ဒီမှာတော့မြန်အောင်လို့ကြိုရိုက်ထားတဲ့ tag ကလေးတွေရှိတယ်ဒီ notepad ထဲမှာတင်ထားတဲ့ tag လေးတွေကိုcopy ကူးပြီးတော့ပဲထည့်လိုက်ပါမယ်
okay အဲ့တော့ဒီမှာဆိုရင်ဒါเนาะနောက်ထပ်စလုံးရေ100လောလောဆယ်လက်ရှိဒါစလုံးရေ120ပဲရှိသေးတယ်ပေါ့နော်နောက်ထပ်ထည့်မယ်ဆိုရင်လည်းထည့်လို့ရတယ်အဲ့တော့ကိုကတော့အချိန်ရရင်ရသလိုဒီတက်တွေကိုများများထည့်သွားဖို့လိုတယ်ဒီမှာတော့ကျွန်တော်နမူနာလုပ်ပြတာဖြစ်တဲ့အတွက်ဒီလောက်လေးပဲထည့်ပြီးတော့ရှင်းဆက်သွားပါမယ်အဲ့တော့ဒီတက်တွေကိုဗီဒီယိုတင်တိုင်းမှာမဖြစ်မနေထည့်သွင်းဖို့လိုပါတယ်ပြီးရင်ဒီမှာ video language ဆိုတာလေးရှိတယ်ပေါ့နော်အဲ့တော့ဒီ video language ကတော့ဘာလဲဆိုရင်ဒီ caption ပေါ့နော်ကိုဗီဒီယိုကိုတခြားဘာသာစကားနဲ့ပြောင်းပြီးတော့ကြည့်လို့ရသွားစေဖို့ရအတွက်ဒီမှာ video language ကိုရွေးထားပေးဖို့လိုတယ်အဲ့တော့ဒီမှာ select ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ကဒီမှာမြန်မာလိုစကားပြောထားတာဖြစ်တဲ့အတွက် video language ကို Burmese ဆိုတာကိုရွေးလိုက်ပါမယ်ပြီးရင်ဒီမှာ recording date ပေါ့နော် recording date ကို record လုပ်တဲ့ date ကိုရွေးချယ်သတ်မှတ်ထားလို့ရတယ်မထည့်ခြင်းလည်းရတယ်အဲ့ဒီမှာတော့ကျွန်တော် recording date ကိုနှိပ်ပြီးတော့ okay ဒါလေးရွေးလိုက်မယ်ပြီးရင်ဒီမှာ YouTube license အနေနဲ့ပေါ့နော် standard YouTube license ရှိတယ်ဒါမှမဟုတ်တခြားသူတွေယူသုံးလို့ခွင့်ပြုခြင်းတယ်ဆိုရင်တော့ဒီမှာ creative commons ကိုရွေးလို့ရတယ်ကိုက license အနေနဲ့ထားခြင်းတယ်ဆိုရင်တော့ standard YouTube license ကိုရွေးပေးမယ်ပြီးရင်ဒီ allow invert ကတော့တခြားသူတွေကကိုယ့်ရဲ့ဟာကို invert လုပ်ပြီးတော့တခြား web page တွေမှာဖော်ပြတာမျိုးမလိုချင်ဘူးဆိုရင်ကိုကဒီမှာအမှန်ချက်လေးဖြုတ်ပေးလိုက်လို့ရတယ်ပြီးရင်ဒီ allow people to sample this content ပေါ့နော်ကိုယ့်ရဲ့ဗီဒီယိုတစ်စိတ်တစ်ပိုင်းကိုတခြားသူတွေယူသုံးတာမျိုးမလိုချင်ဘူးဆိုရင်လည်းဒီကောင်လေးကိုအမှန်ချက်ဖြုတ်ထားလို့ရတယ်ခွင့်ပြုခြင်းတယ်ဆိုရင်တော့ဒီမှာအမှန်ချက်လေးထည့်ပေးလို့ရတယ်အဲဒီမှာတော့ဖြုတ်လိုက်ပါမယ်ဖြုတ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ next ကိုနှိပ်လိုက်ပါမယ် next ဆိုနှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာဒီကောင်လေးတွေမဖြစ်ထည့်ပေးဖို့လိုတယ်ကိုယ့်ရဲ့ဗီဒီယိုမှာ minute view တွေတိုးလာဖို့ရအတွက်ကိုယ့်ရဲ့ channel မှာ minute view တွေတိုးလာဖို့အတွက်ပေါ့နော်အဲ့တော့ add an instant ဆိုတာဘာလဲဆိုရင်ဗီဒီယိုကိုတင်လိုက်တဲ့ဗီဒီယိုတစ်ပုတ်ပြီးသွားတဲ့အခါမှာနောက်ထပ်ဗီဒီယိုတွေ trailer အနေနဲ့သူကပြပေးမှာဖြစ်တယ်ပေါ့နော်အဲ့ခါမှာလူတွေကဒီဗီဒီယိုတွေကိုကြည့်ပြီးတော့မှဒါထပ်ပြီးတော့သူတို့ဝင်ကြည့်ဖို့ chance ပိုများသွားမယ်ပေါ့နော်အဲ့ခါမှာကိုယ့်ရဲ့ channel ကဒီ minute view တွေပိုတိုးလာစေတယ်ပေါ့နော်ဆိုတော့ဒီဟာလဲကျွန်တော်တို့ထဲပုံထဲနည်းရတော့ဒီမှာ add ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ဒီမှာတစ်ချက်ထောက်လိုက်မယ်ပေါ့နော်ဒီဗီဒီယိုပေါ်မှာတစ်ချက်ထောက်လိုက်မယ်ပြီးရင်ဒီမှာဗီဒီယိုဆိုတာလေးကိုရွေးလိုက်မယ်ပြီးရင်ဒီမှာကိုဗီဒီယိုရဲ့ end screen ဗီဒီယိုဆုံးသွားတဲ့ချိန်မှာဘယ်နားမှာထားခြင်းလဲပေါ့နော်ဒီမှာရွေးချယ်လို့ရတယ်ဒါဒီကောင်ကတော့ကျွန်တော်ကဒီဗီဒီယိုကတော့ဒီ mobile view ထားတာဖြစ်တဲ့အတွက်ဒီဗီဒီယိုကတော့အများကြီးထည့်လို့မရဘူးပေါ့နော်ဒီ wide screen view ထားတယ်ဆိုရင်တော့အနည်းဆုံးဒီ end screen မှာဗီဒီယို၄ဖို့လောက်trailer အနေနဲ့ထည့်ပေးလို့ရတယ်။ Okay ဒီမှာတော့ကျွန်တော်နမူနာအနေနဲ့တစ်ခုထည့်ပြပါမယ်။ဆိုတော့ဒီကောင်လေးကိုထားခြင်းတဲ့နေရာကိုရွေးလိုက်မယ်။ပြီးသွားရင်ဒီမှာကိုစိတ်ကြိုက်ဗီဒီယိုထည့်ဖို့ရအတွက်ဒီမှာအောက်ဆုံးမှာရှိတဲ့ choose specific video နှိပ်လိုက်မယ်။နှိပ်လိုက်တဲ့အခါမှာကိုတင်ထားတဲ့ဗီဒီယိုတွေကဘယ်ကောင်လေးကိုကဒီ trailer အနေနဲ့ပြခြင်းလဲပေါ့နော်ရွေးချယ်ပေးလို့ရတယ်။ Okay ဒီမှာတော့ကျွန်တော်ဒီကောင်လေးကိုရွေးလိုက်မယ်။ဒါဆိုရင်ဗီဒီယိုပြီးသွားတာနဲ့ဒီဗီဒီယိုလေးက OS screen မှာသွားပြီးတော့ပေါ်နေမှာပေါ့နော်ပြီးရင်မိနစ်အပိုင်းခြားလဲဒီမှာကိုကဘယ်မိနစ်လောက်နေရင်သူ့ကိုတက်လာစေခြင်းလဲဒီမှာရွေးချယ်ပေးလို့ရတယ်โอเคဒါကတော့ကိုယ်စိတ်ကြရွေးလိုက်ပေါ့နော်ဒီမှာရွေးလို့ရတယ်နောက်ထပ်ဗီဒီယိုတစ်ခုထပ်ထည့်ခြင်းသေးတယ်ဆိုရင်လည်းဒီမှာတစ်ချက်ထောက်လိုက်မယ်ပြီးရင်ဗီဒီယိုသွားမယ်သွားပြီးတော့ကျွန်တော်တို့ဒီမှာထပ်ပြီးတော့ရွေးလို့ရတယ်ပေါ့နော်โอเคဒီမှာနောက်တစ်ခုကျွန်တော်ရွေးပြပါမယ်Okay ဒီထက်ကကျွန်တော်ဒီကောင်လေးကိုရွေးလိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ save ဆိုတာလေးကိုနှိပ်လိုက်မယ်ဒါကတော့ကျွန်တော်တို့ end screen မှာဒါကိုဗီဒီယိုလေးကိုထပ်ထည့်တာပြီးရင် add card ပေါ့နော်အဲ့တော့ add card ကိုထည့်ပြပါမယ် add add ကိုနှိပ်လိုက်မယ် add card ဆိုတော့ကိုဗီဒီယိုကြည့်နေတဲ့တစ်လျှောက်လုံးမှာအပေါ်နားလေးကနေစာတန်းလေးထိုးပြီးတော့မှဒါဗီဒီယိုလေးတွေကိုဒီကြည့်ရှုသူတွေမြင်အောင်ပြပေးတဲ့သဘောပါအဲ့တော့ဒီမှာ1မိနစ်အကြာချိန်မှာထည့်ခြင်းတယ်ဆိုရင်ဒီ1မှာကလစ်ချက်ထောက်မယ်ပြီးရင်ဒီမှာဗီဒီယိုဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီထဲကကိုထည့်သွင်းခြင်းတဲ့ဗီဒီယိုရွေးလိုက်မယ်ဒီလိုမျိုးလေးပေါ့နော်1မိနစ်ကြာချိန်ရောက်တဲ့အခါမှာနောက်ထပ်ဗီဒီယိုတစ်ခုကိုဒီမှာပေါ်လာဒီမှာစာတန်းတိုက်တဲ့လေးပေါ်လာပေးမယ်ပေါ့နော်ပြီးရင်နောက်တစ်ခုထပ်ထည့်ခြင်းနဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာကိုထည့်ခြင်းတဲ့မိနစ်ပိုင်းခြားမှာတစ်ချက်နှိပ်မယ်ဒီမှာထပ်ပြီးတော့ဒီ black cat ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါနှိပ်ပြီးရင်ဗီဒီယိုတစ်ချက်နှိပ်မယ်ပြီးရင်အဲ့ထဲကနေကျွန်တော်တို့ကိုနဲ့တရားထည့်သွင်းခြင်းဟာဗီဒီယိုကိုရွှေ့လိုက်မယ်ပြီးရင် save လုပ်လိုက်မယ်ပေါ့
Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုတင်တဲ့အခါမှာ add screen ထည့်တာတွေ add cut လုပ်တာတွေဒီမှာဒီနည်းတိုင်းထည့်သွားလို့ရတယ်ပြီးသွားရင်ဒီမှာ next ကိုနှိပ်လိုက်ပါ next ကိုနှိပ်ပြီးသွားရင်ဒါထပ်ပြီးတော့ next ထပ်နှိပ်လိုက်မယ်ပေါ့နော်အဲ့တော့ဒီအဆင့်ကတော့ကိုတင်လိုက်တဲ့ဗီဒီယိုကိုသူက copyright ညှိမညှိတခါတည်း YouTube ကဆက်ပေးတာဖြစ်တယ်တကယ်လို့ copyright ညှိနေတယ်ဆိုရင်ကိုယ့်ရဲ့ဗီဒီယိုပြန်ပြီးတော့ edit လုပ်ပြီးတော့ပြန်တင်လို့ရတယ်ပေါ့နော်အဲ့တော့သူကတခါတည်းဒီမှာ check လုပ်ပေးတယ်ပြီးရင် next လုပ်လိုက်မယ်ပြီးရင်ဒီမှာ publish ဆိုတာလေးနှိပ်ပေးလိုက်ပါမယ်โอเคဒါဆိုလို့ရှိရင်ကိုယ့်ရဲ့ဗီဒီယိုကိုဒါ YouTube ပေါ်ကိုသူက upload လုပ်ပေးသွားမှာပဲဖြစ်တယ်အဲ့တော့ဒီကိုယ့်ရဲ့တင်တဲ့ဗီဒီယိုlinkလေးကိုတခြား social media တွေမှာ share လုပ်ချင်တယ် Facebook တို့တခြား Viber တို့မှာ share လုပ်ချင်တယ်ဆိုရင်ဒီဗီဒီယိုlinkလေးကိုတခါတည်းဒီမှာ copy ယူထားလို့ရတယ်ပြီးသွားရင် close နှိပ်လိုက်ပါမယ်โอเคဒါဆိုလို့ရှိရင်ကိုယ့်ရဲ့ channel မှာဗီဒီယိုလေးတင်ပြီးသွားပြီပဲဖြစ်ပါတယ်โอเคပါဒီနီလန်းလေးတိုင်းဒါ YouTube ကနေပတ်စံရှာခြင်းတဲ့လူတွေအတွက်ဗီဒီယိုကိုဒါစနစ်တကျတင်သွင်းတဲ့နီလန်းလေးပဲဖြစ်ပါတယ်ကြည့်ရှုပေးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်